ဒီနားဒီနားလောက်ကနေလေစိုင်လေးအနောက်ခံထားပြီးတော့အဲ့လိုရိုက်ချင်တာကြောက်ရိုက်ပြီးလို့ရလားကြာနော်你看我那边还贵贵贵小亚米ပုံလေးရိုက်ပေးလို့ရလားဗလားရလားဟုတ်ကွန်ကြီးပြောရိုက်ပေးမယ်လို့မရှိတော့လေโอเคအဲ့တော့ရိုက်ရင်ကောင်းမယ်ဆိုတော့ဒီလိုလေးနောက်ခံထားရအောင်နော်ဒါလေးပဲညမျက်မှန်လေးတက်လိုက်အောင်နော်ခဏလေးရိုက်နော်ရိုက်တော့မယ်ဆိုပြောနော်ရိုက်ပြီနော်哎哎大比喂喂我这种这种也被留下了不要了这种我这种也被留下了不要了看 OK 在哪里吗好了你要看他了ဘယ်လိုရိုက်ပေးမလဲဒီကိုရိုက်ပေးလို့ရလားကျွန်တော်အဲ့ရသိချောက်ဟုတ်လားအဲ့လိုလေသူရိုက်တက်လာလားဟုတ်ကိုရိုက်တယ်ဆရာကိုခံရက်ပြီးရဒီကားလေးကိုပဲလိုမျိုးလေဟိုတော့ကပါလို့ရရဲ့အမလို့ရေအမလို့တပ်ပုံလေးရိုက်ပေးပါလားကျွန်တော်လေတပ်ပုံလေးရိုက်ပေးမယ်လို့မရှိဘူးချက်လောက်ဒီနားလေးမှာကျွန်တော်ထိုင်ပြီးတော့ရိုက်ချင်တယ်ဟုတ်ရမှာဟုတ်ကဲ့ရမှာရောက်ပြီလားဟိုညပုံရပြီနော်ကြိုက်ပြီးလိုက်ကိုရပြီဟုတ်ပြီကျွန်တော်တော့ဒုံးလေးရိုက်ပေးလို့ရလားရိုက်ပေးပါဟုတ်ကဲ့ဘာမှလည်းဘယ်ဘက်ကိုရိုက်ပေးလဲဟမ်ဒီကလေးရိုက်ပေးပါလားဟုတ်ဒီလေးနဲ့တူတူရဲ့ဩဒါကိုဒါကိုကျွန်တော်တော့တော့ရိုက်ပေးပါလို့တပုံဒါလေးရောဒါလေးရိုက်ပေးဟုတ်ကဲ့ဟုတ်ကဲ့ဒီကလေးရပြီနော်အဲ့ဒါလေးအဲ့ဒါလေးတစ်ချက်တော့တေချာလေးရိုက်ပေးပါလားလောက်အောင်နည်းနည်းအာဟုတ်ခိုင်တော့တင်ကြည့်လိုက်啊这这都啊这都啊这都这都。怎么你也背了呀啦啊好。OK, 怎么你也背了。好第二里。第二里也背了。第二里。对啊第二里也背了。OK, 第二里也背了。啊可以也背了。对啊可以也背了。没有这种没背的了这样我慢慢来就好。OK。哎呦这么接了。OK, 好。ဒီလိုနဲ့တို့ဒီလိုနဲ့တို့ရဲ့
ဟိုဟာလေးဟိုဘက်ဟာလေးရိုက်ပါလားဟိုဘက်ကဟာလေးဟုတ်ပုံလေးတစ်ချက်နော်တစ်ချက်ပြန်စိတ်ကြည့်အောင်ကျေးဇူးပါကျွန်တော်တို့ဓာတ်ပုံလေးရိုက်ပေးပါလားမင်းအတွက်ဟုတ်ကဲ့ရိုက်ပေးကျွန်တော်ရိုက်ပေးပါဆက်လောက်နေနာလေးဟုတ်ကဲ့ကျွန်တော်ပုံလေးじゃあ。ええ、お、べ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 、なんか。ディオ、ディオ、やいま。ぽいわ。もうディ、ディオ、やいま。ディオ、やいま。ディ、ディ、ディボン、やいま。ディボン、やいま。あれ、やいべばら。はい。じゃあね。オッケー、はい。ここはディバマにまら、ディバマにま。お、ちょっともばう。お、ディアをべやい。お、ディア、ディライン、ディライン。ディライン、やいかい。Really nigga。てるわな。てるわ、てる。Thank you.